မင်္ဂလာပါရှင်ဒီဗီဗီရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းလေးကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံတည်နေတွေကမ္ဘာတည်နေတွေနဲ့အတူအာခစားတည်နေကိုလည်းရှုစားကြရမှာပါရှင်ကရင်ပြည်နယ်လိုင်းဘွဲမြို့မှာအော်တိုဘာလာကဆပီးတောင်ဝန်ရှိသူကလွဲလို့ည7:00နာရီကြော်ပီးတွလာသူတွေကိုစစ်ကောင်စီကပြစ်မိပေးထားတယ်လို့မြို့ကန်တွေကတီးရပါတယ်တက်မဟာခွန်းနဲ့မြေဖြစ်တဲ့လိုင်းဘွဲမြို့မှာစစ်ကောင်စီရဲ့လုံခြုံရေးနဲ့နေဆက်ရယာဝန်ကြီးအစ်စ်ပြောင်းလဲခန့်အပ်ပြီးနောက် တပွဲတွေဖြစ်ပွားတာမရှိပဲလုံချိုကြီးတင်းကျပ်ပြီးစစ်စေတာတွေပုံမလို့ဆောင်လာတဲ့အပြင်တရားဝင်အမိန့်ထုတ်ပြန်တာမရှိပဲနှုံမိတ်နဲ့အသိပေးထားတာပဲရှိတယ်လို့ဆိုပါတယ်။ဒါပြင်လိုင်ပွဲမျိုးအဝင်စစ်စေခိတ်တွေမှာစစ်ကောင်စီတပွဲတွေကအချိန်လွန်သွားလာသူတွေကိုပြစ်ခတ်မယ်လို့ခြိမ်းခြောက်ပြောဆိုတာတွေရှိတယ်လို့မြို့ကန်တွေကပြောပါတယ်။ မျိုးရွေးနဲ့မျိုးဝင်ထွက်တွေမှာလူချုပ်ရဲတွေတင်းကျပ်ထားပြီးစစ်ဆေးရတာတွေပုံလောက်လာလို့အပြစ်မရှိပဲမတရားအဖမ်းခတ်ရမှကြောက်နေကြကြောင်းကျိလက်ကလူတွေဈမအေးအတွက်ညဘက်အေးပိုတွာလာဖို့တောင်ခက်ခဲရှိတယ်လို့မြို့ကန်တအူးကပြောပါတယ်။လှိုင်ဘွယ်မြို့နယ်အတွင်းမှာစက်ကောင်စီတပ်တွေ၊နေကြဆောင် BGF တပ်တွေနဲ့နေပြည်တော် KNALA တပ်တို့ တပ်ပွဲဖြစ်ပွားတာရှိပဲအခုလိုပြစ်မိိတ်ပေးတဲ့အပေါ်စစ်ကောင်စီကတပ်တွေရဲစခန်းတွေနဲ့ဌာနဆိုင်ရာရုံးတွေတိုက်ခိုက်ခံရမှာကိုစိုးရိမ်နေတာလို့ဆိုပါတယ်ကရင်ပြည်နယ်အတွင်းကဖအံမျိုးတပ်မ29မြို့မရဲစခန်းတံသွေတတဆစ်စီဂိတ်အပါအဝင်မြရီကော့ကရိတ်ကျိုင်းစိတ်ကြီးဖပွန်ကမမောင်မျိုးကဌာနဆိုင်ရာရုံးတွေတိုက်ခိုက်ခံရပြီးတဲ့နောက်ထပ်မံတိုက်ခိုက်ခံရရင်မျိုးစုံနဲ့လှုပ်ဆောင်နေတာလို့ဒေသခံတွေကပြောပါတယ်ရှင် ကျန်ကောင်တိုင်းရှင်ပီတာမျိုးနဲ့ရှိဟွာမြအထက်ချုံစက်ယုံကအထက်ခိုးယူရဲဆိုပြီးအမှုစင်တရားဆွဲဆိုခံထားရတဲ့အလौတမားနှစ်ဦးကိုမင်းနစ်ညနေမှာစက်ယုံဘက်ကအမှုရုပ်သိမ်းပေးလိုက်တာကြောင့်ပြန်လွတ်လာတယ်လို့အလौတမားအေးကူညီပေးနေတဲ့သွေးစိညညတ်တော်တမကများအဖွဲ့ချုပ် SDUMC ကသိရပါတယ် ခေါ်မြောင်းစေယုံကအလုပ်သမား2ဦးကိုအောက်တိုဘာလ၂ရက်ကအထယ်ခိုးတယ်ဆိုတဲ့ဆွဆွယ်ချက်နဲ့စေယုံ HR Manager ဖြစ်သူကရွှေပြည်သာမြို့နယ်ရဲ့စခန်းမှာပုံမှန်381နဲ့အမှုဖွင့်ပြီးဖန်စီထားတာဖြစ်ပါတယ်။အဲ့ဒီစေယုံဟာစက်တင်ဘာလ၂6ရက်နေ့ကပိတ်သိမ်းကြောင်ကျင်ညာထားပြီးလုတ်အားကားနဲ့နိမ့်နိုင်ကြရရှိရေးအလုပ်သမားတွေကအမြပြန်မဲ့ဆောင်းဆိုင်တောင်းဆိုခံရတဲ့ေယုံဖြစ်ပြီးညအိတ်တောင်းဆိုတဲ့ပထမရက်မှာပဲ အဲ့ဒီအလုသမားနှစ်ဦးဟာဖန်ဆီထိမ့်သိခံရတာလည်းဖြစ်ပါတယ်။တရားဆဲဆုထားတဲ့သူကအမှုရုပ်သိမ်းပါတယ်လို့ပြောလို့တရားရုံးကနေလှုပ်ပေးလိုက်တာလို့သိရပြီးတရားသေးလွတ်တာလားဘလို့လဲဆိုတာရုံးဖွဲ့ရဲ့ကြားမှရှေ့နေနဲ့စုံစမ်းရမှာလို့ SDUM တာဝန်ရှိသူတဦးကပြောပါတယ်။ဟွာမြောင်စက်ရုံကအလုသမားတွေကစတိမာလာအတွင်းသက်မကအဖွဲ့စီဖို့ပြင်ဆင်ခဲ့ကြပြီးနောက်မှ တဘကအဖွဲ့မဲ့သူတွေသတိပေးခံရတယ်လို့အထက်အော်ရာမရှိတော့တဲ့အတွက်စက်ရုံပိတ်သိမ်းမယ်ဆိုပြီးဖြစ်လာတာလို့စက်ရုံလုပ်သမားတွေကပြောပါတယ်ရှင်မကွေးတိုင်းကွန်မြူနယ်တွေထဲကကန့်သက်ရွာသားအလုံးကိုပြည်သူစစ်အဖွဲ့ထဲအတင်းကျပ်ဝင်ခိုင်းနေတယ်လို့ဒေသခံတွေနဲ့ကာကွယ်တပ်ဖွဲ့ဝင်တွေကပြောပါတယ်စိုးသူအောင်ကသတင်းပေးပို့ထားပါတယ်ရှင်ကံကောမြို့နယ်တွေကကန့်သက်ရွာကိုအကြေကြုတ်ချထားတာကနေ အခုတခါအောက်တိုဘာလာရဲမှာတော့ပြည်သူစစ်တဲဝင်ဖို့အထိစစ်ကောင်စီတက်ကဖိအားပေးလာတာဖြစ်ပါတယ်။စက်တင်ဘာနောက်ဆုံးပတ်လောက်မှာကန့်တက်ရဲကပြည်သူစစ်လိုခေါ်တဲ့ပြူစောတီ၁၈ရက်ကစစ်ကောင်စီတက်စီမှနှောက်ထားခွင့်တောင်းခဲ့တယ်လို့ဆိုပါတယ်။ဒါပေမဲ့နှောက်ထားခွင့်မပေးတာကြောင့်ပြူစောထီတီကတရားရုံးတွေပေါ်လုံခြုံရေးအလဲကျတာဝန်ယူစီဖို့စစ်ကောင်စီတက်စီကိုတင်ပြလိုက်ပါတယ်။ဒီတင်ပြချက်ကိုလက်ခံတဲ့စစ်ကောင်စီတက်ကအောက်တိုဘာ၂ရက်နေ့မှာတော့ပြူစောထီတီနဲ့ အောက်ချုပ်ရည်မှုတွေစေရင်ကောင်းတွေကိုခေါ်ယူပြီးတရွာလုံးပြည်သူစစ်တွေဝင်ရမယ်အကြောင်းပြောပြခဲ့တာလို့ဒီသားကံကဆိုပါရယ်။အောက်ချုပ်ရည်မှုတွေနဲ့စေရင်ကောင်းတွေကိုပြုကူလုပ်ကြမှာအဲသူကပြောရတာကအဲ့လိုရှိရင်ငါတို့ကဟိုလိုရောဒီငါသိကငါဒီစေတောင်းနေကြတော့စေတောင်းနေကြတယ်ငါသိမှာကြားလို့ဒီကကွေအဲညှစ်စဖို့ဒီသူစစ်တွေရမယ်တဲ့ပုံရမှု ပြဒီဒိုစီအဖွဲဖွေဖို့တရော်လုံးပါဝင်တဲ့အစည်းအဝေးကိုတော့မလုပ်ရသေးဘဲနောက်အကြဆုံးအောက်တိုဘာဒုတိယပတ်မှာလုပ်ဖွယ်ရှိတယ်လို့လဲဆိုရတယ်။ကာပါဆာ23တွေကစစ်သားတွေကတခြားရွာတွေကိုစစ်ကြောင်းထွက်လို့မရှိလို့ရွာတွေကပြူစောထီတွေဟာကာပါဆာခြံစည်းရိုးဝင်းနေတာ PDF တွေကမလာအောင်ကင်းဆောင်ရရလို့ဒေသခံကပြောပြပါတယ်။တို့ကတစ်ခါတလေဒိုးတွေတွေ့နေ ပါနေလို့ဒီတော့ကိုယ်ရှိတဲ့ detail တွေအားလုံးကိုဒီ project က confirmation လုပ်ရမယ်လို့တွေ့ရတယ်။တို့တွေတွ合わせ့နှတို့ကလိုက်ရတယ်လို့လည်းလမ်းပြရတယ်လို့သူကလိုက်ရတယ်။ဒီဟာ PDF ထဲတို့စီမကနိုင်အောင်မိုက်ထုံမှာပဲ။ကမ်းသက်ရွာဟာမဝေးတိုင်းကံကောနေတဲ့ကကာကွယ်ရေးပစ္စည်းထုတ်လို့ရေးစုံကပါစ23ရဲ့ဝင်းထဲမှာရှိတဲ့ရွာတစ်ခုဖြစ်ပြီးအနာမသိငင်ထိကတော့ရွာထဲမှာလူဦးရေ1000ကျော်နေထိုင်ကြပါတယ်။ ဒီလိုနဲ့ရွာကင်းစကန်တိုက်ခိုက်ခံရတဲ့2023ခုနှစ်စက်တင်ဘာ28ရက်နောက်ပိုင်းမှာတော့လူဦးရေ400အောက်ပဲကျန်တော့တဲ့ကန့်သက်ရွာသားတွေအ태 PDF တင်ပြရှိရဲဆိုပြီးစစ်တပ်ကသရွာလုံးကိုအကြမ်းရုပ်ပုံစံလုပ်ခဲ့တာပါ။ အလုသရုပ်ကိုပြည့်ရုပ်သောဘာမြေမှာတော့တော့မှပြည့်ကန်တယွာသားတွေဟာယွာနဲ့အနီးဆုံးဖြစ်ပြီးစာရမိုင်ဝင်းကျင်လောက်အကွာအဝေးရှိတဲ့ကျောမြို့ကိုဈေးဝေထွက်လို့ရှိတာဖြစ်ပါတယ်စစ်ကောင်စီတပ်ကဒီလိုကန်တမှုတွေလှုပ်လာတဲ့အပြင်ယွာရဲမှာအာရမမှုကျွလွန်လာရိုက်နေတာမဲစနစ်နဲ့အလေ့ကြကင်းဆောင်ခိုင်းတာတွေအပြင်တခါတရံလူသားတိုင်းအနေနဲ့လှုပ်ပေးရတာတွေလည်းရှိတယ်လို့ဆိုပါတယ်ဒေသခံနေရာမိဘလန့်ငုတ်လည်ရင်းနေဖြစ်တဲ့ player တွေနဲ့အိမ်တွေကိုစိတ်မချကြရပြင်ကျမ်းမာရေးမကောင်းတဲ့သူတွေတက်ကြီးရွယ်အိုတွေလည်းရှိနေတဲ့အကြားရွာတွေကနေမထွက်နိုင်သေးတာလို့သိရပါတယ်မကွေတိုင်းခံကောမြို့နယ်တဲကပဲတင်းတော်နဲ့ရွှေဘူရွာကဒေသခံတွေကိုပြူစောထီအဖွဲတဲဝင်ဖို့စစ်ကောင်စီတပ်က2023ခုနှစ်အစောပိုင်းမှာချင်းချောက်ခဲ့ပါသေးတယ်စစ်တပ်ကတော့ပြူစောထီအဖွဲဆိုတာမရှိပဲရွာလုံးကျုံကြီးအဲ့အတွက်ဖွဲထားတဲ့ပြည်သူ့စစ်အဖွဲတွေတာရှိတယ်လို့ပြောဆိုထားပါဗျာခင်ဗျာ ကျွန်တော်စိုးသူအောင်ပါ။ဒီဗီဒီယိုမြင့်တန်ကြားရဲ့နောက်ဆုံးရတဲ့နေ့ကိုရှုစားခဲရတာပါ။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။